ကျွန်တော်တို့ရန်ကုန်မှာတလကို320နဲ့30ကြာလာကအကုန်ခံပြီးတော့ကလေးတယောက်နိုင်ငံသားဘွဲတစ်ခုရအောင်3,000 6,000ရင်းနိုင်နေမိသားစုလက်တဆုပ်စာရှိတယ်ဒါပေမဲ့အများစုကကျွန်တော်တို့ပြန်ရောက်နေလဲဆိုတော့လက်ဖေးဆိုင်နေမှာဗျရန်ကုန်ကျတဲ့လက်ဖေးဆိုင်ဝင်ကြည့်လိုက်အဲ့ဒီကလေးတွေကြောင်းနေတဲ့ရွယ်ကလေးတွေဇွဲလို့လုံနေရတယ်ဘယ်မိဘမှရွယ်ချက်ကြီးကြီးနဲ့เนาะငါသားသမီးကြီးလိုက်ရင်တော့အကျော်စရာဖြစ်စီရမယ်ကွာလက်ဖေးဖြော်စရာဖြစ်စီရမယ်ကွာဆိုဘူးမမပို့ဘူးဗျဘူးမမပို့ဘူးတိတ်တိတ်လာတယ်အဲကြောင်းမနေနိုင်ဘူးတောင်းနေနိုင်ဘူးဆိုတော့ဒီမှာတစ်ချက်ကလေးထပ်ပြီးတော့ပြောပြအောင်အဲဘာလဲဆိုတော့လုံခဲ့တဲ့2ပေါင်း40ရာဗျလုံခဲ့တဲ့2ပေါင်း40ရာကျွန်တော်နဲ့အမှန်ရင်းနေတဲ့ကျွန်တော်နဲ့တိတ်ပြီးတော့ချစ်ခင်တဲ့ကဗျာဆာမတယောက်ရှိတယ်ဆာမမအီအဲမအီကသူကရှုမဝမှာကဗျာတို့ရေးတယ်ဗျကဗျာတို့ရေးအပန်းအက်သွားတဲ့ခေါင်းလောင်လေးเนาะတချို့စာသမားတွေဆိုရင်ဖတ်မိကြတယ်ကလေးတွေကတော့နှစ်40ဆိုတော့အရန်ကြတယ်အဲ့အတန်းအက်သွားတော့ခေါင်းလောင်လေးဆိုတာဖတ်ပြီးတော့တနင်္ဂနွေလုံးမှာဗျာအရန်ကိုဟော့သွားတယ်ပေါ့เนาะပြောမယ်ဆိုလို့ရှိရင်เนาะကဗျာကဘယ်လိုရေးထားတာလဲဆိုတော့ကျွာမူလန်းအကြောင်းတစ်ကြောင်းပါဗျာကျွာမူလန်းအကြောင်းတစ်ကြောင်းအကြောင်းသားတွေရဲ့အကြောင်းရေးထားစစချင်းကျွန်တော်တို့ဗီဒီယိုရိုက်တယ်လို့ပေါ့ဗျာမျက်လုံးထဲကိုနည်းနည်းမြင်ကြည့်လိုက်เนาะသူကကင်မရာကဘယ်ကိုရောက်တာလဲဆိုတော့ဗျာကဘွေဝေးရနေပြောဟိုလောင်းရှော့ပေါ့နော်ဆွဲလိုက်တာပန်းအိုးလေးတခုပြပန်းချင်းလေးအဲ့ပန်းချင်းလေးကတခါတွေ့တွေ့နီးလာပြောကိုစားကျွန်တော်တို့မြင်ရတဲ့အချိန်ကျတော့ပန်းချင်းပြပြတက်လာဖြစ်အဲ့ဒီပန်းချင်းထဲမှာဘာလဲဆိုတော့တော်ကပုံနေရိပ်စက်ကြာဇီဇဝါပြောချင်တာလမ်းမေးရပန်းနေပြချန်စီဝါပန်းနေအဲ့ပန်းနေကိုအဲ့ပန်းချင်းထဲကပန်းချင်းနဲ့ခါဆုဆုအခါဆုဆုချိန်ချင်းလေးထဲမှာဟိုထိုးဒီထိုးထိုးထားပန်းချင်းလေးအဲ့ပန်းချင်းလေးလည်းတွေ့ရောကျွန်တော်တို့ကကြည့်တဲ့လူကဘာလို့ဒီပန်းချင်းကြီးပြတာလဲကွာဘာလို့ဒီပန်းချင်းကြီးလဲဆိုအဲ့မှာကင်မရာကိုချလိုက်တဲ့ခါမှာအပစာရန်ပေါ်လာတယ်အဲ့စာရန်ကဘာလဲဆိုတော့သူတို့တငယ်ချင်းအတွက်နော်အမှတ်တရဆိုတော့ဒါအတုပါမှာပန်းချင်းချတယ်နော်အတုပါမှာပန်းချင်းချတယ်ပန်းချင်းကြီးပေါ်လာပြီးတော့မှကင်မရာကိုပြောင်းလိုက်တော့ဘယ်ရောက်သွားလဲဆိုတော့ကအဲ့ဒီကလေးရဲ့အကောင့်ကြီးဘေးမှာလူတွေဝိုင်းအဲ့လူတွေဝိုင်းနေတဲ့ထက်ကနေစကားသံထွက်လာထွက်လာတယ်ဆိုတော့အဲ့ကလေးဟာတဲ့လေးရန်ကြောင်နေပြီဖနှမစီးလို့တန်ဆူးပြီးတော့တန်စိတ်တက်ပြီးတော့ထေသွားတာအဲ့လိုစကားတွေဖက်ထက်လာတော့ပြည်သက်ကတိလိုက်ပြီနော်ဒီကလေးနော်တန်ဆူးပြီးတော့ထေသွားပြီဆိုတိလိုက်တိလိုက်ပြီးတော့မှနောက်ဆုံးဘယ်ဘက်ကိုရောက်သွားလဲဆိုတော့ဆီယမလေးရဲ့မျက်နှာကို close up ပြလိုက်ပြလိုက်တဲ့အချိန်မှာဆီယမလေးကညည့်ရည်ကြားပြီးတော့အဲ့ဒီသူ့လေးရန်ကြောင်သားကလေးလေးကိုကြည့်ပြီးတော့မှသူ့စိတ်ထဲကနေပေါ်လာတာပြောပြတာမင်းကြောင်းလာလို့ရှိရင်ဘယ်တော့မှစောက်အောင်မပါခဲတာမပါเนาะမင်းအလူငွေကောက်ခံရင်လည်းဘယ်တော့မှပတ်စံမထက်နိုင်ရဲ့ကောက်เนาะမင်းကိုစာမေးလို့ရှိရင်လည်းမင်းဘာမှစာလည်းမေးလို့မရဘူးစာမေးမှကြောက်လို့ဟိုးနောက်ဆုံးတော့မှသနေပြီးတော့เนาะမင်းကိုခုံမော်တက်တက်ပြီးတော့ငါမတ်တက်ရက်ပြီးတော့အပြစ်ပေးခံရတယ်မင်းခုတော့မင်းဒီဝစ်တွေကျွတ်သွားပြီပေါ့เนาะကျွတ်သွားပြီပေါ့နောင်တဲ့ဘဝဝေဘဝမှာလည်းဒီလောက်ဆင်းရဲပြီးတော့ဒီလိုဝစ်မျိုးမင်းမခံစားရပါစေနဲ့ဆာမန်လေးမျက်ရည်ကြာမင်းကြောင်းပြင်ရရင်မင်းမိထားတဲ့မင်းနောက်ဘုရားဒီလောက်ကံမဆိုးပါစေဆံမလေးမျက်ရည်ပြီးတော့နောက်တစ်ွက်ပြောင်းလိုက်တော့မှဘယ်ရောက်သွားလဲဆိုတော့ကြောင်းနိုင်ဆရာတော်ကြီးတပါးကိုအမေလုတ်တဲ့လူကပစ္စည်းကတ်ပြီးတော့တဏ္ဍဂုံတင်နေတာဆရာတော်ကြီးရဲ့တဏ္ဍဂုံတင်လို့ပြီးလဲပြီးသွားရောအဲ့ဒီဘုရားကြီးကထော်ော်လိုက်တဲ့အတန်အဲ့ဒီတန်ကြည့်နေပြတ်သက်နားထဲမှာကြားလာလေအဲ့တန်ကဘာလဲဆိုတော့ကြည်စမ်းမအောင်တော်ကြီးပန်ဆူးလို့များသေရတဲ့တော့တော်သူရိုးရိုးအားကြီးတန်ဆူးတာသေတော့တယ်လို့မယူဆဘူးအဲ့ဒါပြီးတော့မှအဲ့ဒီအခန်းကိုဟိုးရွာအနောက်ကတုတ်တန်ကိုယူသွားကြတာယူသွားတဲ့အခန်းကိုပြအဲ့ပြတဲ့အချိန်မှလည်းပဲဆံမလေးရဲ့မျက်နှာကို close up ပြတော့ဆံမလေးဝင်းနေပြီးတော့မျက်ရည်ကြာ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 လာအဲ့ဒီမှာတူးထားတဲ့တွင်းနဲ့ကိုအခန်းထည့်လိုက်အခန်းထည့်ပြီးတဲ့အချိန်မှာနော်တိုက်ပေါ်တဲ့ရွာသူရွာသားတွေကခဲလုံးနဲ့ပြင်းမြေတွေဖို့နေတဲ့အချိန်မှာအင်မတန်အောင်မြင်တဲ့အတန်ကြီးတစ်ခုထွက်လာတယ်။အဲ့ဒီအတန်ကဘာလဲဆိုတော့ဒီကနေ့ကစပြီးတော့ငါတို့ကြောင်းနဲ့မင်းဘာမှမပတ်သက်တော့မင်းတော်လို့ရတော်နိုင်ပြီ။ကြောင်းဆရာကြီးကအမင်းပြန်လာ။အဲ့ဒီအမင်းပြန်လာအဆုံးမှာလူတွေရိုက်တန်နေရိုက်တန်နေပြီးတော့မှမြေဖို့ပြီးတော့သူတို့ရွာစီကိုပြန်ညရွာစီကပြန်မှဆံမလေးကို close up ထိုက်ရိုက်ပြတယ်။အဲ့ဆံမလေးရဲ့မျက်ရည်တွေကြားထဲကနေပြီးတော့ကြည်စမ်းမင်းနဲ့ပြန်ကကြောင်းတက်ရတော့မယ်။မင်းပြန်ကြောင်းတက်ရင်ငါမင်းကိုသတိမရပဲဘယ်လိုလုပ်နေမှာလဲ။ငါကခေါ်ချင်းခေါ်တဲ့အချိန်မှာတော့အကျင့်ပါနေပြီးတော့မင်းနာမည်ကိုစူးစမ်းပြီးတော့မင်းနဲ့ကြော်ပြီးတော့ငါဖတ်ရမှာ။မင်းနာမည်ကြီးညာငါခေါ်မိလို့ရှိရင်
တော်တော်ဒုက္ခရောက်မှာလေဒေချင်ငန်းစာအုပ်တွေလာပြင်းရင်လေငါအတွက်တော့စာအုပ်တို့ယော့နေမှာပဲမင်းအမားတဲ့အမြဲဖြေတတ်တဲ့မင်းကိုလည်းငါအမြဲတတိယနေတော့မှာလေငါခေါင်းလောင်းတန်လှုပ်လိုက်တိုင်းမင်းတို့ကြောင်းသားတွေပြပြမြမြူကြောင်းလာတက်တာငါခေါင်းလောင်းတန်မှာမင်းတို့ပြပြမြမြူအိမ်ပြန်သွားကြတာငါခေါင်းလောင်းတန်ဟာမင်းတို့အတွက်အင်တန်နဝင်းချိုတဲ့ဂီတတစ်ခုလိုဖြစ်နေတဲ့ခေါင်းလောင်းတန်မင်းနဲ့ပြန်ကြရင်တော့ငါခေါင်းလောင်းတန်ဟာအပန်းအပ်ပြီးတော့မင်းတို့ရဲ့နှလုံးသားကိုနာကျင်စေတော့မှငါတိပါတယ်ရေးတယ်ခင်ဗျအဲ့ဒါနော်အဲ့ဒါလေးကိုတော့ကျွန်တော်ဖတ်ပြမစာရွက်ကလည်းဒီမှာဆုပ်ပြတယ်ခေါင်းစဉ်ကအပန်းအပ်သွားတဲ့ခေါင်းလောင်းကြီးရောင်စုံပန်းရင်တစ်ခုဇုတ်ထတန်းကျောင်းသူကျောင်းသားများရဲ့ခေါင်းပုံအပူအငုံပွင့်ယုံပွင့်ချက်ဝင်ပတ်ညိုးလျော်တော်ကစီတော်ဆက်ကြပုံရိပ်တွယ်ချိတ်ကုန်းရှက်မျက်ရည်ဇက်တွေနဲ့သေသွားတဲ့မင်းအတွက်လေဖနက်မဲတဲ့ခြေဝါမေခိုင်ဘိုးစားခြင်းထင်းယူတစ်တာလဲလျောင်းရသွားပဲဦးတော့ကွယ်ဘုန်းကြီးတို့တပါးထံဝိတ္ထုငွေ၅ချပ်နှံအပ်တရဏဂုံစီကတ်လီမင်းကောင်းရတုပ်တိရောက်ပါစေအမိယောကူဖကိုကူအပူမြယူခဲရန်မရှိတဲ့သူစာအုပ်မရှိတဲ့သူဘာအလူငွေမှမထက်နိုင်တဲ့သူအခုတော့မင်းအဲ့ဒီအပူတွေအားလုံးငိမ့်ပြီပေါ့တက်တာအဖုံးကိုရိုက်ပိတ်ရှာအစိတ်သင့်ရင်နဲ့နေကဲစိုက်တန်တစ်ချက်တစ်ချက်တန်ဆူပြီးများသိတဲ့တော်ကြီးအကျော်တဲ့အမေပရာမြေလူလေးရဲ့စာသင်ခန်းမှာဖိုးနောက်ဆုံးကခုံနေရလှဟာနေတော့မှာကြောင်းခေါ်ချိန်စရင်မင်းနာမည်ကိုငါကြော်ပြီးဖတ်ရတော့မှာလေ့ကျင့်ခန်းစာအုပ်တော့ငါအတွေ့ရော့သွားတော့မှာခုံမော်မတ်တက်ရရမဲ့ပြစ်ဒဏ်မင်းဝိညာဉ်နောင်ဘေတော့မှာမခံစားရစေနဲ့တော့သင်သွားလို့ရသွားနိုင်ပြီမကြောင်းဝင်ဝင်နှုတ်ဆွန့်ရှိုက်ငင်ပဇာပြင်ကအထွက်နှောက်ရှက်ဆဲအတန်တွေမနဲ့ပြန်မနဲ့ကြောင်းအတက်မှာဆရာမရဲ့လက်ခေါင်းလောင်းအထိုးခက်ပြီလေဒါဆမမတ်ကြီးရဲ့ခပြပါပါအဲ့ဒီဒီမှာကျွန်တော်တို့ကဒါခပြနဲ့ဝတ္ထုရှိရာရသရသစာရသစာပြဒီထက်ထက်တာမဟုတ်ဘူးလားဒီဘက်ထဲကိုထည့်တာ။မမားဆိုရင်ညာမဟုတ်ဘူးနော်။ဘယ်ဘက်ထဲကိုထည့်တာ။နှလုံးသားထဲထည့်ပေးတာ။အဲ့တော့အရင်ဆုံးခံစားခိုင်းတာဗျ။ခံစားခိုင်းပြီးတော့မှနောက်တစ်ဆင့်တွေးခိုင်းတာ။အဲ့တော့ဒီကပြားလေးမှာကျွန်တော်တို့ကအဲ့ဒီမှာမပါတာတွေဗျာစဉ်းစားကြည့်။အဲ့ဒီဆံမဘာဖြစ်လို့ခေါင်းလောင်းလောက်တာလဲ။ဘာလို့ခေါင်းလောင်းလောက်တာရှင်းရှင်းလေးပဲတောင်းကူမရှိလို့ဗျာ။ကျောင်းဆရာကြီးရဲ့ဆံမရဲ့ပဲရှိတယ်အဲ့ကျောင်းမှာ။အဲ့ဒီတွေ့သူကကျောင်းတက်ကျောင်းဆင်းခေါင်းလောင်းသူလှုပ်ရတယ်။အဲ့ဒီမှာစပြီးကျွန်တော်တွေးရတာမယ်။ဘာလို့အဲ့ဒီခက်တုံကအဲ့ဒီကျောင်းမဝင်နဲ့အပြည့်စုံခတ်မပေးတာဘလုတ်တောင်းတယ်။ဘာဖြစ်လို့လေးတန်းရောက်နေပြီ။အဲ့ဒီကလေးဘာလို့ပထမမစင်းနိုင်တာလဲ။ဘာလို့ပထမမစင်းနိုင်လဲဆိုရှင်းရှင်းလေးပဲဆင်းရဲလို့ပေါ့။ဘာနဲ့မဝင်နိုင်လို့ပေါ့။အဲ့ဒါဆိုရင်သူ့အမေကတန်ဆိုရင်ဘာလို့ဆေးထိုးမပေးတာလဲ။နှစ်ချက်။ဆေးထိုးကဘာမှမသိအောင်ပညာမတတ်လို့။နှစ်ချက်ကအဆင်မရှိဘူး။အဲ့တော့ဒီကဗျာလေးတဲ့မှာတင်ကျွန်တော်တို့ကဘာတွေတွေ့နေလဲ။ခေတ်ကာလရဲ့ဆင်းမွန်ကြမှုလူမှုရေးတွေပညာရေးတွေအကုန်လုံးဒီထဲမှာပါဒါသာစာပေတစ်ခုကကျွန်တော်တို့ပေးတာအဲဒီထက်တက်တဲ့ထုတ်ပေးတာမဟုတ်ဘူးနော်ဒီကနေတစ်ဆင့်ကျွန်တော်တို့တွေးခိုင်းတာတွေးလို့မှခံစားခိုင်းတာဒါလွန်ခဲ့တဲ့နှစ်40ကျွန်တော်ပြောတာလွန်ခဲ့တဲ့နှစ်40တုန်းကမတ်ဤကြပြားတွေကလေးတန်းကြောင်းတာဖဏမစည်းဘူးဗျအဲဒီနေ့လေးတန်းကြောင်းတာဘာလုပ်လဲကျွန်တော်ပြောပြတာနော်ပြောပြမယ်ဆိုတာကျွန်တော်သိတာမဟုတ်ဘူးလွန်ခဲ့တဲ့လင်းလာလောက်ကဆာဟင်းလက်နဲ့ကျွန်တော်နဲ့ရန်ကုန်မှာပွဲတစ်ပွဲဆုံတယ်ကျွန်တော်ဆာဟင်းလက်ကစင်မွားပြောပြတာ UNICEF ကနေပြီးတော့ရန်ကုန်နဲ့နီးတဲ့မူရရန်ကျောင်းတွေအင်တန်ဆင်းရတဲ့ရွာလေးတာမူရရန်ကျောင်းတွေပစ္စည်းတွေသွားလှူတယ်လှူတဲ့ပစ္စည်းကဘာလဲဆိုတော့ဖနက်တင်နဲ့ခုံတွေလှူတာဗျဖနက်တင်နဲ့ခုံတွေလှူတယ်လှူပြီးပြန်လာတယ်တလားလောက်လဲကြာလဲကြာတော့ကိုဟင်းလက်ကိုစကပြန်ခေါ်သွားတာခေါ်သွားပြီးတော့သူတို့လှူတဲ့ခုံတွေကိုအသုံးတက်သလားမတက်ဘူးလားသွားစုံသမ်းမယ်ဆိုသွားတော့ဘယ်ကျောင်းမှမအဲ့ဒီကြောင်းငန်းအဝင်မှာချထားမယ်ဖနက်စင်မတွေ့ဘူးမတွေ့တော့ဒေါသထွက်ပြီးတော့အလူရှင်တွေကတခါတည်းရုံးငန်းထဲဝင်သွားတယ်ငါတို့လူတွေပစ္စည်းတွေကိုဆရာကြီးတွေဆရာမကြီးတွေသူ့အိမ်တွေ့တော်တော့ကောင်းနော်
အသုံးချနေပြီငါတို့ကလေးတွေအတွက်ပေးတော့ဘာလို့အသုံးချရလဲဆိုဒေါရမောင်နဲ့ဝင်သွားတာယုံငန်းနဲ့ရောက်တော့အဲ့ဖနှဆင်းနဲ့ယုံငန်းနဲ့မှတွေ့ဟာတွေ့နေတာမှာဘယ်လိုပုံစံနဲ့တွေ့ဆိုတော့တချို့ဆရာကြီးကအဲ့ဒီဖနှဆင်းပေါ်မှာဗျာဗုဒ္ဓရိုးပွားတော်နဲ့ပန်းဟိုးတွေနဲ့အမဲ तू ကဘာဖြစ်နေလဲဆိုတော့ဘုရားဆင်ဖြစ်သွားတယ်နော်နော်တချို့ဆရာကြီးရဲ့ဆရာမကြီးတွေကြတော့အဲ့မှာစောင်းနေတင်ထားတယ်စောင်းဆင်ဖြစ်သွားတယ်အဲ့လိုအမျိုးမျိုးတွေ့ရောတွေ့တော့မှာသူကကွန်ပလိန်လုပ်တော့နော်ငါတို့ကကလေးတွေဖနှဆင်းတွေ့ပေးတာဘာလို့မနော်ဒါချာမသုံးတာလဲဆိုတော့အဲ့ဒီသူကလည်းကြောင်းနေကြောင်းနေကပေးတဲ့အဖြစ်ကတခုတည်းပဲအဲ့ဒီအဖြစ်လည်းရတဲ့ရောက်တော့အဲ့ဒီအလူရှင်တွေကကိုဟင်းလက်ကိုပြောတယ်ခမားတို့နိုင်ငံတော်အန်ဟောဆက်ကောင်းတာပဲကျွန်တော်တို့မှတ်ချက်မကြီးတတ်တော့ဘူးဘယ်လိုရည်ရမှန်းမသိဘူးတပည့်ကြီးတခွန်းနဲ့ပဲပြောတယ်ဘာပြောလဲဆိုတော့ကျွန်တော်တို့ကြောင်းကကြောင်းကိုကြောင်းသားတယ်ဘယ်သူမှဖဏမစည်းနိုင်ပါဘူးအဲ့တော့ကျွန်တော်ပြောချင်တာအဲ့ဒါဟာလုံခဲ့တဲ့၄၅၆လောက်အဲ့မန်းကြီးရေးခဲ့တဲ့နှစ်40နှစ်ဖက်နဲ့မစည်းတဲ့လေတံကြောင်းသားဒီကနေ့ထိရှိမင်းကျွန်တော်နိုင်ငံရဲ့ပညာရေးစနစ်ဒါပဲတလောက်ဆိုရင်နော်ကျွန်တော်တို့ဟာအဲ့ဒီကဗျာဆရာကြီးရဲ့ဒုတိယအချက်ဖြစ်တဲ့နော်ပညာကိုလွတ်လပ်စွာနော်သင်ယူပိုင်ခွင့်ရှိတယ်ဆိုတာမဟုတ်ဘူးအဲ့ဒီအတွက်ကျွန်တော်မှောင်တယ်